video မှာကျွန်တော်ဘာအကြောင်းပြောချင်တာလဲဆိုတော့ relationship ပါဆိုတော့ relationship တစ်ခုဒီကျွန်တော်အခုကင်ထားတဲ့စာအုပ်တုံးနဲ့တူပါတယ်ကျွန်တော်တို့ရဲ့လက်ထဲကိုဒီစာအုပ်လေးတစ်အုပ်ရောက်လာပြီရောက်လာတဲ့အခါမှာဒီစာအုပ်လေးကအသစ်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီ plastic လေးနဲ့တေချာလေးထုတ်ပိုးထားတာလေးပါမယ်တေးသေးထုတ်ထားတာလေးဒီအဲ့လိုမျိုးလေးတွေကျွန်တော်တို့ရှိမယ်ပေါ့ဒါမှမဟုတ်လည်းကျွန်တော်တို့ဒီဝတ္ထုတွေပါတယ်ဆိုရင်လည်းကျွန်တော်တို့သဘောကျတဲ့စာအုပ်လေးတစ်အုပ်ပေါ့ကျွန်တော်လက်ဆောင်ရတဲ့စာအုပ်လေးတစ်အုပ်ပဲထားပါတော့အဲ့ဒီစာအုပ်လေးကိုကျွန်တော်တို့ကဖတ်ရင်းနဲ့ဒီစာအုပ်ရဲ့စာမျက်နှာတချို့မှာနားမလည်တဲ့စာပိုက်လေးဒါမှမဟုတ်လည်းကိုယ့်ရဲ့စိတ်ကိုတမျိုးဖြစ်သွားစေတဲ့စာသားလေးတွေပါမယ်ဆိုရင်ကျွန်တော်တို့စိတ်ထဲမှာဘယ်လိုခံစားမလဲပေါ့နော်ဒီစာအုပ်လေးကိုကျွန်တော်တို့ကဆက်ပြီးတော့ဖတ်ဖို့အတွက်ကိုကျွန်တော်တို့ပြင်းလာတာမျိုးတွေနောက်ပြီးတော့စိတ်မရှိတာမျိုးတွေနောက်ပြီးတော့တခြားတောက်ပဲပြောင်းပြီးတော့ဖတ်ချင်တာမျိုးတွေပေါ့နော်အဲ့လိုမျိုးတွေကျွန်တော်တို့ဖြစ်ကြတယ်ကျွန်တော်တို့ relationship တွေထားကြတဲ့အခါမှာဒီအပြင်ပန်းထထန်လေးကိုကျွန်တော်တို့တအားသဘောကျတယ်အဲ့ဒါလေးတွေကဘာနဲ့သွားလုပ်လဲဆိုတော့အဖုံးလေးပေါ့ကျွန်တော်တို့သဘောကျတယ်ပေါ့ချောနေတာပဲပေါ့နော်အဲ့လိုမျိုးတွေကျွန်တော်တို့ခံစားချက်တွေဖြစ်တယ်ဒါပေမဲ့အဲ့ဒီလူတယောက်နဲ့ကျွန်တော်တို့ကတွဲလာကြာလာတဲ့အခါမှာကျွန်တော်တို့သဘောကျတဲ့လူစီမှာကျွန်တော်တို့သဘောမကျတဲ့အချက်တွေနော်အဲ့လိုမျိုးတွေကျွန်တော်တို့အများကြီးကြုံရလိမ့်မယ်အဲ့လိုမျိုးတွေဖြစ်လာတဲ့အခါကျရင်ဒီစာအုပ်လေးကိုဆက်ပြီးတော့ဖတ်ဖို့အတွက်ကိုကျွန်တော်တို့စီမှာအားရရော်လာတယ်ဒီနေရာမှာတချို့လူတွေကြောက်လဲဒီစာအုပ်ကိုမဖတ်တော့ပဲနောက်ထပ်တော့ပြောင်းဖတ်ကြတယ်ဒါပေမဲ့မိတ်ဆွေစဉ်းစားကြည့်ပေါ့နော်ကျွန်တော်နောက်ထပ်တစ်အုပ်ဖတ်တဲ့အခါကျရင်ကျွန်တော်တို့ပထမတစ်အုပ်ကိုအလဲလောက်ထိဖတ်ထားတယ်ဆိုပြီးကျွန်တော်တို့ကနောက်ထပ်အသစ်တစ်အုပ်ကိုအလဲကနေစဖတ်လို့မရပါဘူးကျွန်တော်တို့အစအနေနဲ့ပြန်ပြီးစရတာပဲ relationship မှာလည်းအဲ့ဒီတိုင်းပဲဒီလူတယောက်ရဲ့အားနည်းချက်လေးတွေကျွန်တော်တို့တွေ့လာကျွန်တော်တို့နဲ့အဆင်မပြေတဲ့အချက်လေးတွေကျွန်တော်တို့တွေ့လာရတယ်ပေါ့နော်ဒါကသဘာဝပါပဲကျွန်တော်တို့ပြည့်စုံတဲ့လူဆိုတာမရှိပါဘူးအဲ့လိုမျိုးစိတ်တွေဖြစ်လာပြီးတော့ကျွန်တော်တို့ကိုယ်တိုင်အောင်မေးကြည့်ပါအောင်ကျွန်တော်တို့ကိုယ်တိုင်အောင်ပြည့်စုံနေရင်လားဆိုတော့မေးခွန်းကိုပြန်ပြီးတော့ရှုထောင့်ပြောင်းပြီးကျွန်တော်တို့မေးကြည့်ပေါ့နော်အဲ့ဒီခါကျရင်ကျွန်တော်တို့ပို့ပြီးတော့နားလေတတ်လာလိမ့်မယ်တစ်ဖက်လူပေါ့လူအများစုဒီဒါမှမဟုတ်လူတိုင်းနှီးပါးဒီသူတို့မြင်စေခြင်းနဲ့ဆိုတော့ဒီလိုမျိုးအစိတ်အပိုင်းတွေကိုပဲကျွန်တော်တို့ကဖော်ပြလေးရှိပါတယ်တကယ်လို့မိတ်ဆွေကကိုယ့်ရဲ့ partner ကောင်းလေးတော့မဟုတ်ကောင်းပါလေးတကယ်ဒါချစ်တဲ့စိတ်နဲ့ရွေးချယ်ခဲ့တယ်ကျွန်တော်တို့လက်တွဲခဲ့တယ်ဆိုရင်ကျွန်တော်ရွေးချယ်ခဲ့တယ်ဆိုရင်အဲ့ဒီစာအုပ်လေးကျွန်တော်တို့အဆုံးထိဖတ်ဖို့အတွက်ကျွန်တော်အကြံပေးခြင်းပါတယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကနောက်ထပ်စာအုပ်တော့ထပ်ပြီးတော့ရွေးပြီးတော့ဖတ်မယ်ဆိုရင်ကျွန်တော်တို့ဒီအစအနေပြန်စတာဖြစ်တဲ့အတွက်အဲ့ဒီဒုတိယမြောက်စာအုပ်မှာလေစာရွက်လေးတွေကြေနေတာမျိုးစာရွက်လေးတွေပြဲနေတာမျိုးတွေကျွန်တော်တို့မပါဘူးလို့ပြောလို့မရဘူးပေါ့နော်အဲ့ဒီခါကျတော့မိတ်ဆွေရဲ့ဘေးမှာလက်ရှိနေတဲ့ relationship ကိုအကောင်းဆုံးပြိုးထောင်တည်ဆောက်သွားစေချင်ပါတယ်ဒီ relationship တစ်ခုကိုစာအုပ်တုံးနဲ့တွဲပြီးတော့ပေးတဲ့ example လေးကဒီကတချို့လူတွေဆိုသိမှာပါ Ivy English School ကဆရာမတစ်ယောက်ဖြစ်တဲ့ teacher Ivy ရဲ့ example လေးဖြစ်ပါတယ်ကျွန်တော်အရန်သဘောကျလို့ပြန်ပြီးတော့မျှဝေခြင်းဖြစ်ပါတယ်